မင်္ဂလာပါခင်ဗျာကျွန်တော်ယခုပြသပေးမှာကတော့ Smart Restaurant POS System မှာ employee တွေ create လုပ်တဲ့ပုံနဲ့သူတို့ကိုလုပ်ပိုင်ခွင့် right တွေဘယ်လိုသတ်မှတ်ပေးမလဲဆိုတာလေးပဲဖြစ်ပါတယ် setting လေးကိုနှိပ်ပါမယ်ညာဘက်အပေါ်ဆုံးချက်ကလူပုံလေးနဲ့ admin ဆိုတဲ့စာသားလေးရှိတဲ့နေရာပေါ့နော်အဲ့နေရာလေးကိုနှိပ်မယ်ပြီးရင် account ဆိုတာလေးကိုနှိပ်ပါမယ်ဗျာအဲ့တော့ကျွန်တော်တို့က employee အသစ်တယောက်ကို create လုပ်မယ်ဆိုရင် employee account အပေါင်းလေးကိုနှိပ်နိုင်မယ်အဲ့ဒီအပေါင်းလေးနေရာမှာ phone number လေးထည့်ပေးပါမယ်နောက်ပြီးလို့ရှိရင်သူ့ရဲ့ password ထည့်ပေးမယ်ပေါ့နော်ဒီ phone နေရာမှာကနန်း7လုံးရှိတဲ့ပဲနံပါတ်မဆိုထည့်လို့ရပါတယ်တကယ် phone မဖြစ်လည်းရပါတယ်ဒါပေမဲ့ server ပေါ်ရှိပြီးသားဆိုရင်တော့ထည့်လို့မရပါဘူးနောက်ထပ်နံပါတ်တစ်ခုထည့်ရေးပေးရပါမယ်နောက်သူ့အတွက် password လေးထည့်ပေးလိုက်မယ်အဲ့လိုထည့်ပေးလိုက်ပြီဆိုလို့ရှိရင်account လေးတွေဒီအောက်မှာပေါ်လာလိမ့်မယ်ပေါ့နော်ကိုထည့်လိုက်တဲ့ account ကိုသူတို့ရဲ့နာမည်လေးတွေကိုပြောင်းရင်းရင်ဒီ name ဆိုတဲ့နေရာလေးမှာပြောင်းလို့ရပါတယ်ဒီ name ဆိုတဲ့နေရာလေးမှာခုနကထည့်ပေးလိုက်တဲ့ phone number ကိုကင်မဲပေါ့နော် login id ကိုကင်မဲယူမဲသူရဲ့ဝန်ထမ်းရဲ့နာမည်ပေါ့နော်ဥမာ cashier 1 cashier 2စသဖြင့်အောင်းအောင်းမောင်မောင်စသဖြင့် number လေးတွေထည့်ပေးမယ်နောက်ပြီးလို့ရှိရင်အခုဒီပြသထားတဲ့ရွေးချယ်ထားတဲ့ဒီ employee ပေါ့နော်ဒီ employee ကိုဘာတွေပေးလို့မလဲဘာတွေပေးမလို့ဘူးဆိုတော့ right တွေကိုသတ်မှတ်ပေးလို့ရပါတယ်ဒီမှာကျွန်တော်တို့ကဥမာပေါ့နော် day closing ပေးလို့မယ်ဆိုရင်အမှန်ကျလေးချမယ် day closing ပေးမလို့ဘူးဆိုရင်အမှန်ကျလေးပြန်ဖြုတ်ထားမယ်ပေါ့စသဖြင့်ကိုလိုချင်တဲ့ right တွေကိုသူ့ကိုဖွင့်ပေးတာပိတ်ပေးတာလေးလုပ်ပါမယ်အားလုံးပြီးသွားတဲ့အခါမှာအပေါ်ဘက်နားလေးက save ဆိုတာလေးကိုနှိပ်လိုက်လို့ပဲနှိပ်ပြီးတဲ့အခါကျလို့ရှိရင်အဆိုပါဝန်ထမ်းအတွက် employeeCreation နဲ့ဒီ access right တွေကိုဒီလုပ်ပိုင်ခွင့်တွေပေါ့နော်သတ်မှတ်ပြီးပါပြီတကယ်လို့ဒီ employee account တစ်ခုခုကပြန်ပြီးတော့ password change ခြင်းနဲ့ဆိုလို့ရှိရင်ခုနက change ခြင်းနဲ့ account ကိုထောက်လိုက်မယ်ထောက်ပြီးရင်ဒီဘက်ပြန် password ဆိုတာလေးရှိအဲ့ဒါလေးကိုနှိပ်ပြီးတော့ကိုယ်အသစ်ပေးခြင်းနဲ့ password လေးပေးလို့ရပါတယ်ဗျ setting လေးတွေပြောင်းလဲမှုပြီးသွားတဲ့အခါဒီဘွား save လေးကိုထပ်နှိပ်ပေးမယ်နော်ပြန်နှိပ်ပေးမယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ